ချင်းပြည်နယ်ဖားကန်းမြို့နယ်အတွင်းကကချင်လွတ်လပ်ရေးတပ်မတော် KIA တရင်14ဖက်စစ်ကောင်စီကကြက်တိုက်လေရင်အပြင်မြေပြင်ထိုးစစ်တွေနဲ့ပါဘုံကျဲတိုက်ခိုက်ခဲ့ပြီးစခန်းကိုသိမ်းပိုင်လိုက်ပါတယ်။ဝါရဆုကျေးရွာအုပ်စုရွှေတူးစုကျေးရွာအနီးရှိအရင်ကရွှေမော်လုတ်ကွက်အဟောင်းတွေရှိတဲ့နန်းစံချောင်းအနီးနေရာကိုစတင်မလာ12ရက်နေ့မနက်ကကြက်လေရင်ပေါ်ကနေဘုံကျဲခဲ့တဲ့အပြင်လက်နက်ကြီးတန်တွေတနက်တန်တွေလည်းစတိုက်ကြားနေရတယ်လို့ဒေတာခန့်တွေကပြောပါတယ်။အဲ့ဒီတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီး KIO တတင်းနဲ့ပြန်ကြားရေးတာဝန်ခံကအခုလိုပြောပါတယ်။အဲ့ဘက်ကအခြေအနေကတော့မနေ့ကတက်ကြီးကျွန်တော်တို့ကတက်ကြီးစစ်လေးနေနေဖြစ်ပါတယ်အဲ့ဒီနေနေမှာရှစ်တန်းကပေါ့နော်တက်ခွဲယုံစိုက်ထားတဲ့နေရာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တိုက်နေယုံစိုက်ထားတဲ့နေရာဖြစ်ပါတယ်အဲ့ဒါချစ်သူစုပဲကနဲ့ဒီနေပင်ကနဲ့တက်လာတဲ့ဒီရန်သူတွေပေါ့နော်အဲ့ဘက်ကနဲ့တက်လာတာရှိတယ်နောက်တစ်ခုရှိတာကတော့ဥစားလေကျောင်းကနဲ့လည်းတိုက်တယ်လေကျောင်းကနဲ့မနေ့ကတနင်္ဂနွေလောက်ရုပ်လို့ရတာပေါ့အဲဂျက်ဖိုက်တာတို့ဟယ်လီကော်ပတာတို့နဲ့တိုက်ပြီးမှအဲချစ်ချင်းနဲ့ပြန်တက်လာတာဆိုတော့အဲ့ဒီနေရာမှာတော့ကျွန်တော်ကတော့မရှိဘူးစစ်တပ်နဲ့ B2C အဖွဲ့တွေက KIA တပ်ရင်း14စခန်းကိုတိုက်ပွဲမဖြစ်ဘဲလာသိမ်းထားတယ်လို့ဘူမိုးကြီးနော်ဘူးကဆက်ပြောပါတယ်ဆိုတော့ကျွန်တော်လည်းတိုက်ပွဲလည်းမဖြစ်ဘူးအဲတို့တော့ရောက်တော့ရောက်တာပေါ့ရောက်ပြမှာသူတို့ပြန်ခောက်သွားတာပြန်ဆုတ်သွားတာအဲ့လိုနေထားတော့ပဲကြည့်ပါတယ်ခုခံတိုက်ပွဲတွေလည်းဘယ်သူနဲ့မှမဖြစ်တဲ့သဘောမျိုးဖြစ်ပါတယ် KIA တပ်ဖွဲ့ဝင်တွေကတိုက်ပွဲမဖြစ်ခင်ကတည်းကအဲ့ဒီစခန်းကနေပြောင်းရွှေ့ထားပြီးဖြစ်တယ်လို့သိရပါတယ်အဲ့ဒီပတ်ဝန်းကျင်မှာသူတို့လည်းစိတ်အင်အားတွေစုထားမှတိုးထက်မှဝန်သားလည်းကြာပြီဆိုတော့သူတို့လည်းအဲ့ဒီစခန်းရှိတဲ့ဘက်မှာစစ်ကြောင်းတက်ဖို့စီစဉ်တာလဲကျွန်တော်တို့လည်းတရင်တာကြားထားတာနောက်တစ်ခုရှိတာတော့ကျွန်တော်တို့လည်းပြောင်းဖို့လဲစီစဉ်တော့ရှိထားတာဖြစ်ပါတယ်ညမှာတော့အဲကြောင့်ကျွန်တော်တို့လည်းစိုးကြီးရနဲ့ရွှေ့ထားတာပေါ့ပြောင်းထားတာဖြစ်ပါစစ်တပ်နဲ့ B2 စစ်အဖွဲ့တွေတင်လိုက်တဲ့ KIA တပ်စခန်းဟာတနိုင်းလီတိုလမ်းမပေါ်ကရှစ်ကျူးစုရွာနာမှာရှိတာဖြစ်ပါတယ်ဒါကြောင့်ရှစ်ကျူးစုရွာထဲအထိတိုက်ပွဲဖြစ်ပွားလာမှာကိုစိုးရင်ပြီးရွာသားတွေကမြစ်ကြီးနားမြို့ဘက်ကိုတိုက်ပွဲရှောင်သွားကြတဲ့သူတွေလည်းရှိနေတယ်လို့ရှစ်ကျူးစုဒေသခံအမျိုးသားတယောက်ကပြောပါတယ်